အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်သားရင်းမှာတက်ရွှေစကားငွေစကားအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီရောဇန်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလိုင်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောချခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကအလွန်စိတ်ချမ်းသာဖို့ကောင်းပါတယ်ရေးဆရာကြီးတွေကတခြားမှာကိန်းလို့တင်စားကြတယ်တခြားမင်းမှချင်အောင်တော့ကိုယ့်ဘက်ကစူးစမ်းမှာပေါ့နော်အဲ့တော့ဒီကိမျိုးမှာကဘာသာရေးလို့အဋ္ဌံကုသိုလ်ကောင်းမှုလို့ဖြစ်ဖြစ်စီစီလုပ်နေလေကိုယ့်ရဲ့ကံကကောင်းနေလေဖြစ်နေတယ်အခုဘာကြီးပဲလုပ်လို့မလုပ်လို့ရှေးကရှေးကကိုပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေရဲ့အကျိုးကိုယ့်ရဲ့စိတ်ရင်းစေတာရဲ့အကျိုးကိုခံစားရမယ်ခင်ဖြစ်ပါလေကြာနော်ဒါကြောင့်ဘာလာရီတို့ဒိဋ္ဌံကုသိုလ်ကောင်းမှုတို့အလိုတန်းကြီးရတို့ကိုဖြစ်ဖြစ်စီစီပြုလို့တင်နေဆွဲဆွဲမြဲမြဲနှလုံးသွင်းအာယုံပြုတင်ပါလေကြာအဲ့တော့စိတ်ကောင်းလေးမွေးရင်မွေးတဲ့လောက်အကျိုးထုံးမဲ့ခင်ဖြစ်ပါလေနော်မထင်မှတ်တဲ့လူကြီးမိဘဆရာသမားတွေစီကအကူညီကောင်းနေရတယ်ဘာသာရေးပညာရေးဆိုင်ရာရည်ရွယ်ချက်တွေအောင်မြင်တတ်တယ်ဘလို့အလူတန်းလောက်ချန်လိုက်တာတို့ဘယ်လိုဖျားဖို့သွားချန်လိုက်တာတို့ပညာရေးကိစ္စတင်းတန်းတက်ဖို့ကြောင်းတက်ဖို့စာမေးပွဲဖြေဖို့ဘလို့ဘလို့တွေစီစဉ်ကျင်လိုက်တာတို့ဆိုတဲ့ရည်ရွယ်ချက်တွေအောင်မြင်တတ်တယ်မထမတဲ့မိတ်ဆွေတွေဆရာသမားကြီးခဲ့သူတွေစီကလည်းအခုညီပံပိုးကောင်းနေရတယ်ပါတယ်။ညီကိစ္စဖုံးကိစ္စအမွေကိစ္စပြိပောကပဲပြောင်းပန်းအရင်ပကြီးပဘူး။အဲ့လိုကိစ္စတွေပညာရက်နဲ့ပတ်သက်တော့ပညာရက်ဆိုင်ရာပညာရေးဆိုင်ရာသင်ကြားရေးဆိုင်ရာကိစ္စတွေသင်တန်းကိစ္စတွေထူးထူးခြားခြားအောင်မြင်နိုင်တယ်။စတူတွဲပြီးလုပ်မယ့်လုပ်ငန်းတွေစာချုပ်ထုတ်ပြီးလုပ်ရမယ့်ကိစ္စတွေစည်ရင်းစရာဆိုင်ရာကိစ္စတွေကောင်းတယ်။စားတော့ကုန်းမုံပဲတရေစားအစားအသောက်ထုတ်လုပ်ဖြန့်ချီရောင်းချခြင်းတွေအလုံးကောင်းတယ်။စံစီစေးစားဆက်မှုစိုက်ပျိုးစိတ်စားဥစားတာအဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်နေတဲ့မိတ်ဆွေများလည်းအချိန်အဟုန်မြင့်နေသောကာလဖြစ်ပါတယ်။မထင်မှတ်ပဲနဲ့ထိပေါက်တယ်လို့မဲပေါက်တယ်လို့ငွေတွေပြည့်စည်တယ်ဝင်လာတတ်တယ်။အခွင့်အရေးကြီးကြီးမားမားတွေရတယ်။ရာထူးတိုးသွားတယ်လုပ်ငန်းတွေကြီးကြီးမားမားတိုးချဲ့ဖြစ်တာတို့။ရုပ်ပြည့်နေချင်းညချင်းဟာငွေတွေအထုပ်လိုက်တယ်လဲဝင်လာတာအဖို့ရပြည့်စည်တယ်ဝင်လာတာကားနဲ့ပတ်သက်တဲ့အခွင့်အရေးကြုံတယ်ဆိုတာမျိုးတွေဟာဒီကိန်းမျိုးမှာဖြစ်တတ်ပါတယ်။ဒါကြောင့်ထီတီပါလီလည်းကန်ဆန်းတယ်ပါတယ်။ကန်ကောင်းစေတဲ့ကဏ္ဍဆိုရင်တော့ငါးကဏ္ဍရှစ်ကဏ္ဍတွေဟာကို့အတွက်ကန်ကောင်းစေပါလိမ့်မယ်ခင်ဗျ။အဲ့တော့ဒီကိန်းမျိုးမှာကိုဥဆောင်ပတ်သက်ပြီးတော့အလူပွဲမင်္ဂလာပွဲပြောဝဲချွန်ဝဲဝန်တပင်းလေးကျင်းပါရတဲ့ကောင်းတော်ခီးကို့အတွက်အကျိုးထူးမဲ့ခီးတွေလည်းတွားရတယ်ပါတယ်။တခုရှိတာကကို့ကံကထူးထူးခြားခြားကောင်းတော့ဆွေမျိုးမိတ်ဆွေလူရင်းတွေရဲ့မကောင်းတဲ့ရင်ကြားရတယ်။ဟုတ်ဟဲ့အရင်အချာလေးတွေကကြာမကြီးအသေးအံလို့နာရေးတော့ပါတယ်နော်ဒါလေးလာပြီးကြုံရတယ်။တခုတတိထားစရာကဒီကိမျိုးမှာနာရေးရှောင်းနေတယ်များရှောင်းပါ။မတော်တဆဟိုတဲ့တယ်ကြီးများတိုးလာခဲ့ရင်နော်နာရေးကိစ္စကနေအပြတ်မှာတယောက်ကမွန်းထဲမှာစပယ်ပန်း35ဝန်းထက်ပြီးတော့ခေါင်းရှော်ပစ်လိုက်ပါ။ရှောင်းနေတယ်များရှောင်းရင်တော့အကောင်းဆုံးပေါ့နော်။နိုင်ကိစ္စပါညာပြီးလို့သွားရလာတာကုညီလာရပါတယ်။နောက်တစ်ခုကဒီကိန်းမျိုးမှာကို့အိမ်ရှိကို့ဆိုင်ရှိအလုပ်ရှိတဲ့တဲမှာလမ်းတို့တရားတို့လာပြင်တာမျိုးဖောက်တာမျိုးလောက်တတ်တယ်။အဲ့ဒါဆိုကို့တို့ခိုက်တတ်တယ်။မကူညီပါနဲ့မပန့်ဖို့ပါနဲ့မဖြစ်မနေပါဝင်ပတ်သက်ရမှာဆိုလဲကို့အနေနဲ့မလုပ်နဲ့။ကျန်တဲ့မိသားစုတွေကျန်တဲ့အတိုင်းဝိုင်းတွေကနေလုပ်ပါစေ။လမ်းပြင်ရင်တရားပြင်ရင်ကိစ္စတွေမှာကို့မပါမိပါစေနဲ့။ဟိုအဲ့လိုရက်မျိုးမှာတအားဒီလမ်းပြင်တဲ့တရားပြင်တဲ့ကိစ္စကြီးမားရင်တရက်နဲ့ရက်ဖြစ်ဖြစ်အဲ့ဒီကိစ္စပြီးတဲ့တိတိအဲ့ရွှေ့အိတ်တခြားမှာတော့အိတ်ဆိုတာမျိုးတောင်းပြလို့စီကြပါတယ်ခင်ဗျာနော်။အဲ့တော့ဒီကိန်းမျိုးမှာအဝိအထည်တွေတိဖနက်တွေစနေနေ့နေ့အထွက်အပြက်များတတ်တယ်အပြောက်အရှာများတတ်တယ်နော်နောက်မိတို့အပူတို့လျှက်စစ်တို့တခိုးကြီးကြီးမားမားမဟုတ်ပေမဲ့အဲ့ဒါလေးလာပြီးပတ်တဲ့ရတယ်ကျန်းဖန်ပြီးတော့အမှုခင်းဆန်တန်ပြဿနာကြုံရတယ်ကို့မှာတက်တယ်မဟုတ်လဲဆွေမျိုးမိတ်ဆွေအပေါင်းအသင်းအိမ်ကြီးချင်းကိစ္စကြောင့်လာနှွဲတတ်တယ်ကြီးကြီးမားမားတော့မဟုတ်ပါဘူးကို့ဘက်ကဖြေရှင်းနိုင်ပါပါနော်နောက်သားသမီးအောက်လက်ငယ်သားအလုကမကိစ္စဆေးချိုးရတယ်အင်္ဂါသားသမီးအောက်လက်ငယ်သားတွေထွက်သွားလို့လူကမတွေထွက်သွားလို့အလုကမကိစ္စသားသမီးအောက်လက်ငယ်သားမောင်နှမကိစ္စဆေးချိုးရတာတို့ဒါလေးတွေပြုစိုက်ပါရွှေတို့ရေနာပစ္စည်းတို့လက်ဝက်လက်စားတို့အဲ့ဒါလေးတွေအပြောက်အရှာအလေလွယ်များရတယ်ဆိုတာကြီးလည်းသတိပြုစေချင်ပါတယ်နော်ငွေရသူတွေအတွက်ကတော့အခြေရေးကိစ္စမင်္ဂလာကိစ္စမှာမတင်မကြမရေမြာလေးတွေဖြစ်ပြီးတော့မောပြီးတော့မှပျော်စရာကြုံရတာပါတယ်ဒီလိုကိမျိုးမှာမိမိတွေရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရောင်းကုန်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုစပယ်ပန်းကလေး၃ကုန်းနဲ့ရိုက်ပုတ်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါလေးမှာကံတရားရဲ့အပမှုရရှိစေဖို့အတွက်မြတ်စွာဘုရားမှာစီတမင်းကတ်လုပ်ပြီးတော့ဆူတောင်းပါပေါင်းနေမိတ်ဆွေများကိုလည်းစီတမင်းဌာနပြုကိုလည်းစတိပြပြစားပါအထူးသဖြင့်ကို့မှာလုပ်ငန်းကိစ္စအလုံးအရေးကြီးတဲ့ကိစ္စရှိတဲ့နေမျိုးဆိုရင်အဲဒီစီတမင်းလို့တာကုသပြုတာလေးပြလို့ပေးပါဒါစီတမင်းဖြစ်ဖြစ်ပေါ့နော်အမှားစီတမင်းပဲဖြစ်ဖြစ်ကျက်စီတမင်းပဲဖြစ်ဖြစ်အညာအခိုက်အခဲကလေးတွေကြုံလာလို့ပြေပြောက်ရောပါဖို့အတွက်ဆိုရင်တော့ညနေဆောင်ညနေဆောင်တွေမှာထညက်ခဲခွနက်ခဲကိုလမ်းမှာတွေ့တဲ့ခွေကိုပြစ်ကျွေးပြီးတော့ဆူတောင်းလိုက်ပါကဲအဲဒီအစီအမံလေးတွေပါပတ်ပိုးခြင်းအဖြစ်ဒီတလာတာကိုအောင်မြင်ချောမောစွာခံစားနိုင်ရပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲကျူပန်းအောင်နိုင်ရပါစေခင်ဗျာ